ทีนี้รอพี่ก็เนี่ยตะลาปอเลยงั้นปี่ดองเลยเนี่ยทําไมไม่ไปซาปะหมู่บ้านี่ว่าป่ะเนาะไอ้ทีนี้ว่าแท้อ่ะพี่ว่าวิดีโอนี้ก็อสงที่ติไปจาบ่าวเนาะအလုံးဝမင်္ဂလာပါ Fan Page ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဖြိုးကအမှန်တော့ဘလောက်ရိုက်ဖို့အစီအစဉ်တော့မရှိဘူးဒါပေမဲ့မနက်ကအဲ့ရထားတော့အမေကမျက်စရာပေါ်ချက်နေရတွေ့ရနဲ့အာခမန်ခမန်ဖြိုးချက်တဲ့နီလေးကိုရိုက်ပြီးတော့ထမင်းမိမ့်မိမ့်လဆားပြတာပေါ့နော်ဖြိုးချက်တာမဟုတ်တော့ပါဘူးဒီကအမေချက်တာလည်းဟင်းပြီပေါ့နော်ဒါကကြတော့မျက်စရာပေါ်မှာအမေကဒင်းငင်းလေးတွေပါတယ်ပြီးလို့ရှင်ဒါကခရုပေါ့နော်ခရုလေးနဲ့ချက်ထားတာပြီးရင်ဒါကတည့်အတီနဲ့ထောင်းထားတဲ့ငပိတာအောင်နဲ့ပြီးရင်ဒါကကြတော့အာကြက်အတွင်းကလေးစားလေးတွေပေါ့နော်အမေဘလို့ချက်ထားလဲဆိုတာကိုဖြိုးရိုက်ပြထားတာပေါ့နော်အခုအမြင့်တေကိုအရင်ဆုံးစင်းစန်းကပိလေးနည်းနည်းထည့်ထားတယ်အရသာလေးတွေထည့်ပြီးတော့ပြုတ်ထားမှာပေါ့နော်ကဲဒီမြင့်လေးတွေဆူလာလို့ရှင်တော့ဖြိုးတို့ကအစာအနေနဲ့ခရုလေးတွေထည့်လိုက်ပါတယ်ခရုမထည့်ချင်ဘူးဆိုလို့ရှင်ပဇွန်တို့ငါတို့ထည့်လိုက်ရတာပေါ့နော်ပြီးွားလို့ရှင်ဒင်းင်းသီးရဲ့ဒါကပိန်းနေစီလေးရဲ့ကိုထပ်ပြီးတော့ထည့်လိုက်ပါတယ်ပြီးရင်သူတို့ကိုထပ်ပြီးတော့အုပ်ထားမှာပေါ့နော်ကဲဒါလေးတွေလည်းချက်ပြီးဆူလာပြီဆိုလို့ရှင်တော့ဖြိုးတို့ကစံလှော်မုတ်လေးတွေကိုရေနဲ့ဖြော်ပြီးတော့ထည့်ပေးပါမယ်။ကဲပြီးရင်သူ့တို့ကိုလည်းဆူရဲထိထပ်ပြီးတော့စောက်ပေးရပါအောင်မယ်။ကဲစံလှော်မုတ်လေးတွေနဲ့ပြပြနဲ့လေးဆူပြီးအရသာလည်းကောင်းသွားပြီဆိုလို့ရှင်တော့ဖြိုးတို့နောက်ပိတ်ဆုံးအနေနဲ့ဒါကစူပုတ်ရွက်လေးတွေခတ်လိုက်တယ်ပြီးွားလို့ရှင်ဖြိုးကတော့ပင်စိမ်းနဲ့ကြိုက်တဲ့အတွက်ကြောင့်မို့ပင်စိမ်းရွက်တွေကိုလည်းထပ်ပြီးတော့ခတ်လိုက်ပါရစေ။အခုဆိုလို့ရှိရင်တော့အရန်ကိုစလို့ကောင်းတဲ့အမြင့်တလာပေါ်ဟင်းလေးရပါပြီပေါ့နော်ဖြိုးမိလဲရာမြင့်တလာပေါ်ကကြတော့လုံးရတာလည်းလွယ်ကူရဲစားတာလည်းအရန်ရတာရှိတာမို့လို့ဖြိုးရဲ့ဖူစီစီလေးလိုက်ချက်စကြည့်ကြအောင်နော်စားပြီးစားလိုက်တော့မနော်ဖြိုးလည်းဘိုက်စားနေပြီဆိုတော့လေစားချင်းနေမြင့်တလာပေါ်ဆိုအရန်ကြောက်ကြော့ကဲဒါတင်းင်းလေးရပါတယ်ခရုလေးရောကျန်ခရုလေးအများကြီးပဲရှေးပဲနိုင်နော်ဟိုပူပူနွေးနွေးလေးပြီးရင်ဖြူရမှာငပိထောင်လေးဖြူလိုက်မှာငပိထောင်လေးနဲ့မြင့်တလာပေါ်နဲ့စားကြပါအောင်စားလိုက်တော့မနော်ခရီးလေးအချို့နော်ဖြူရမှာဒင်းင်းလေးကိုဝတ်ထားတာလေဒင်းင်းဝတ်ပေါ်တော့အဲ့ဒင်းင်းဝတ်ထည့်တာတင်းင်းလေးရဲ့ညရဲ့စူပုတ်ရွက်ရဲ့ထဲထားပြီးပင်စင်းလေးပါအောက်ထားတယ်စားပြီးလို့ရှင်တော့မိုးအေးနဲ့တေးအိပ်ပြီကျဲဦးလေးထဲနည်းရမယ်ကောင်းထုံးမေလိုချက်တာကြတော့စံမုတ်ထဲတော့လေပြပြလေးပေါ့နော်ဘယ်အများထဲတာไม่ได้ဖြိုးတို့မျက်စာပေါ်ကြိုက်တဲ့လူတွေလေအခုဖြိုးကကြတော့ခရုလေးရလို့ခရုအမိခတ်ထားပါတော့အဲ့လိုမှမဟုတ်ပဲနဲ့ငါရှိလို့ရှင်ငါ့ကိုကင်ပြီးခတ်ဒါမှမဟုတ်ပဇွန်ခတ်လည်းထိုးတယ်တရားမှုလည်းမှုရယ်ငါခင်လို့ဘာလို့ဆိုရင်လဲချက်ပါခရုလေး
ทำไมซาลาล่ะไม่ตัวบอซาลาล่ะไม่ดีหรอถ้าไปเนี่ยสิไปเนี่ยสิเดี๋ยวแทนเปรียวว่าดิฮะจะก่อนเขาบีดองนะก้องอยู่นี่แผ่นเลยเซลมก้อนอยู快了嗯你要买吧他们啥路没拿吧你你得拿包在路线里啊哭钱啊压的包在钱上你得来烟水多少包呢吃啥鸡蛋呢ให้มันชื่อเราไม่ตัวลาบอนเองก็พี่ดาวนี่เนี่ยไปเช่าซาจะยังทำไม่เหม็นพี่ว่าเราจะมาไปยังไงดอมเอ๋ยนับเลยแต่พี่ไปตัวพี่ไปซาเปียงเนี่ยจะซาเหม็นชีวิตจะบ้างเนาะตาตา